မြန်မာစကားကောင်းတွေစိတ်ဝင်စားစရာဆက်လက်များကို Art Gacha Channel မှာအခမဲ့မလွတ်တမ်းကြည့်ရှုနိုင်ဖို့ Like and Subscribe လေးလှုပ်ထားကြပါအောင်လို့မလျော်ဘူးမောင်တော်မလျော်ဘူးမောင်တော့ရဲ့နှုတ်ပြားနေပြီးတော့နာကဆန်နေကိုပလီပလာစကားတွေပြောနေဆိုရင်ဘယ်လိုလုပ်မလဲနာကဆန်နေရောလေမောင်တော့တည့်ရမပြောနဲ့ခဏလေးတော့မခွဲနိုင်ဘူးရစမောင်တော့ပြောတဲ့စကားကိုနာကထည့်နောက်ထပ်မောင်တော့ဘယ်ကင်းကြီးကိုစဉ်းနေစဉ်းပြီးတော့ပို့ပြရလဲဘောရီကနာကဆန်နေရှိချက်ချင်းအရောက်ပြန်နာခတဲ့ညီညီဦးဆိုရင်ဘောလို့တက်စာတက်စာဆိုပါမယ်တော့နာခတဲ့နားထောင်ပါနော်ခွန်ဆိုရင်လည်းမောင်တို့တက်စာဆိုကြည့်လို့မောင်တို့ရဲ့တက်စာဘယ်လိုမျိုးလဲဆိုတာနာခဆန်လေးသိရတာပေါ့ကျွန်တော်အောင်စေရသည်ဒီကိန်းတည်းစင်းနေစင်းချာဘာကိန်းထုတ်ပါကိတော့ပို့ပြီးတာနဲ့ဟောရီယာနာဂဆရေရှိနေအရောက်ပြန်လာပြီဆိုတော့ကျေပစ္စာကျွန်တော်ဒီဟာဂဆန်မရှိဘူးအရောက်မလာခဲ့စဖြစ်တော့အသေးဆုံးနဲ့တည့်ရပါတော့တော်ရတော့မောင်တော်ရဲ့တော်ရတော့မောင်တော်ရဲ့တစ္ဆာလေနာဂဆန်ဒီယုံကြည်ပါရဲ့မောင်တို့ရဲ့မောင်တို့ရဲ့နှုတ်ပြရတယ်ပြီးတော့အဲ့လိုမျိုးအသေးဆုံးနဲ့သိမဲ့စကားတွေမပြောပါနဲ့နော်နာဂဆန်မောင်တို့ကဟောရီယာနာဂဆန်ဒီပေါ်ပါတကယ်ကိုချင်းမြတ်နိုးခဲ့ပြန်လာတာကိုအရန်ဝမ်းပါတာပဲတိလားသစ္စာပြောင်းနေတယ်မောင်တော်ဘာလို့မလာဆက်ဟာမောင်တော်ကိုကြည့်တော့မဟုတ်ပါဘူးလေရေတိတဘာသတင်းသုံးနေရဲ့မောင်တော်ရဲ့အဲ့ရေတိကိုလေနာကဆန်နေချင်းအရန်ချင်းနေတော့မသိလားအဲ့ရောမောင်တော်အခုလာတဲ့တတိကိုအထူးသုံးလို့ကြာပါတော့ကောင်းပြီအော်ရနာကဆန်ရဲ့သဘောတရားနာဆီအဲ့ဒီလိုမျိုးပြောကြတယ်ဘာဘလို့ဒီမတော်နာဂဆန်ကလူပြည်လူရမှာပျောက်ပြီးကြိုင်းခဲ့တယ်ဟုတ်စားမင်္ဂလာပါကိုတော်လေးဖေကျွန်တော်မျိုးမလို့လည်းအတူသွားလာရင်ရနေပြီးတော့ပျောက်ချင်းမလားပျောက်သွားချောင်းမှာဖေမင်္ဂလာပါကျွန်တော်မျိုးမလို့ရှာဖွေတော့လဲမတွေ့တော့ကြောင့်ကိုတော်လေးကိုလည်းရောက်ရှာနေကြတော့မှာဖေအဲ့လိုဘာပဲဖြစ်ဖြစ်ဒီမတော်နာဂဆန်ကြီးပျောက်ဆုံးသွားရတာတာဝန်ရှိဆုံးကတော့မေမင်းတို့ပဲမေမင်းတို့မျက်ခြေပြတ်သွားလို့ဒီမတော်လေးပျောက်ဆုံးခဲ့ရတာကိုယ်လိုညီမတော်ပျောက်ဆုံးသွားရတဲ့ကိစ္စ။ဘာကပင်းတော်နဲ့မင်းပြန်လာလို့ရှိရင်ဘာကိုယ်တော်ဘလို့ရှင်းပြရမှာလဲ။ကိုကြီးအဖအရာဖြစ်ပြီးညီမတော်ကိုလက်လွတ်စပွဲလွတ်ထားရတယ်လို့ဘာကပင်းတော်နဲ့မင်းပြန်လာ။ငါကိုယ်တော်ကိုအပြစ်တင်ကြတော့မှာပေါ့။ကျွန်တော်မျိုးမတော်လည်းတော်တဲ့မင်းမင်းတို့ကလည်းငိုးချိုးပြင်းမှထမ်းလဲနဲ့ကာပြီးစင်ကြီးစင်လက်တွေပေးပလိကြတယ်တော့။ညီမတော်ကရိုးရိုးသားသားပျောက်ဆုံးနေပြီတော့ကိစ္စမရှိဘူး။ဒါပေမဲ့ဒုက္ခလှလှကြီးတွေ့ပြီးဘဝပြည့်နေမယ်ဆိုငါကိုယ်တော်ဘလို့ပြင်ရှင်းရမလဲ။မဖြစ်ဘူးမဖြစ်ဘူးညီမတော်မ
ငါကိုတော့ကိုယ်တိုင်လိုက်ရမှာဖြစ်ချင်တော့ဒီတော့မဲမဲတော့ကညီမတော့ပျောက်သွားတဲ့နေရာငါကိုတော့လိုက်ပြကြမောင်နော်ကျွေးနေတာဆက်ရှင်သိမ်းမင်းတော်ကမောင်နော်ကြားရဲ့နော်ဟိုမောင်နော်နဲ့နာကစနေနေရလေဟောရင်ဘွားတော့အရန်ချစ်ကြရဲ့ချစ်သူကြီးတဲ့အဲ့ဒီဘွားတော့တယောင်စီကြီးခဲ့ကြလို့ဒီဘွားမှာပြဆုံးကြရတယ်လေ ရတဲ့မိတ်တော်မူတော့မောင်တော်မရှိဘူးဖြစ်မောင်တော်ကလည်းရတဲ့မိတ်နာရှင်းနေရပဲဟာ။မောင်တော်နဲ့နာခဆန်နေရလေ။ဟိုးရင်တိတ်ဘွားလုံးကမတန်းနဲ့သမီးလေးဖြစ်ခဲ့ကြရတယ်တဲ့။ဓမ္မတာလာမှာတရားနာနေတော့မကောင်းတဲ့နမိတ်ဆိုင်ကြမသက်ကြည့်ခဲ့ရတာတဲ့။အဲ့ဒီဘွားကအရင်ချစ်ကြလို့လေအခုကမှမောင်တော်နဲ့ပြန်ဆုံရတာတဲ့မောင်တော်။ဘာကြည့်နေတာဆက်။မောင်တော်နဲ့နာခဆန်နေပေါင်းဖက်န
လို့လေကျွန်တော်တို့ဆုတောင်းရမှာပါနာဂဆန်မောင်တော်နာဂဆန်ကြီးဆန်ခွင့်မယ်ဆန်နားလဲမောင်မောင်မောင်နှောရဲ့မိခင်ကခက်တက်နေတယ်မောင်နှောရဲ့နာဂဆန်ကြီးကလေမောင်နှောအသေးနေအောင်ချလွန်းလို့နာဂဆန်ကြီးရဲ့ငကားတိုင်းမျိုးပြင်ဖို့စိတ်ကူးတွေကိုမထည့်တော့ဘူးမောင်နှောရဲ့ဘာလဲမောင်နှောမောင်နှောကလေနာဂဆန်ကြီးကိုမချစ်တော့လို့လားရဲ့နာဂဆန်ကြီးမောင်နှောကနာဂဆန်ကြီးကိုမရဲဘူးချစ်ခဲ့တယ်ဆိုတာမောင်နှောယုံကြည်တယ်လားမောင်နှောရဲ့ချစ်ကိုနာဂဆန်ကြီးယုံပါတယ်မောင်နှောရဲ့ဒါပေမဲ့လေဟောဒီကြောက်ကြီးရဲ့မှာမောင်နှောမရှိဘဲနာဂဆန်ကြီးတယောက်တည်းနေရမှာလေကြီးရင်ကြီးခွေလို့လို့မောင်နှောနာဂဆန်ကြီးကိုခွဲမတော့ပါနဲ့နော်နော်မောင်နှောနော်နာဂဆန်ကြီးရဲ့မောင်နှောလည်းပဲခွဲချင်ပါမယ်အခုလိုပြန်နေဆိုတာလေမိခင်ကြီးကမာကျန်းဖြစ်နေတော့ဒါတယောက်နဲ့ကတော့သွားကြည့်ရမယ်အမီးနဲ့ဖာရှောက်လို့ရှိရင်နာဂဆိုင်နဲ့ပတ်သက်တဲ့အကြောင်းအားလုံးကျွန်တော်ပြောပြပါပါ။ဒီရင်နာဂဆိုင်ရှင်မောင်တို့ရောက်ပြန်လာပြီ။ဟုတ်ပြီလား။အေးလေမိဘနှစ်ပါးရဲ့ကျဲမကြီးအကြောင်းဆိုတော့လေနာဂဆိုင်ရဲ့မောင်တို့ကိုခွင့်ပြုပေးရတော့မှာပေါ့။ဒါမဲ့မောင်တို့ရဲ့ဟောဒီကြောက်ကူကြီးတွေမှာလေမောင်တို့နာဂဆိုင်တယောက်တည်းမျောနေမယ်ဆိုတော့တော့မောင်တော်တရားပေးပါနော်မောင်တော်စိတ်ချပါနာဂဆန်ကြီးမောင်တော်ဟောက်ရနာဂဆန်ကြီးမခွဲပါနဲ့မင်းသွားပါစေ။ဘောရည်လုံးသားထဲမှာနေပါဟောက်ရနာဂဆန်ကြီးပုံလို့ထင်နေတဲ့မြင်အောင်လုပ်နေစောရှင်ကြည့်ပေးပါ။ဒီလိုနေပါလိမ့်မယ်ပြည်လို့ရှိနာဂဆန်ရှောက်ပြန်လာခဲ့ပါလား။မောင်တော်မောင်တော်မပြန်ပြန်လာခဲ့တော့မောင်တော်ရှင်မရှင်မတားအောင်စီရရှာဖို့စူဆောင်းလာတယ်စီးမစီးစီးကုန်ရှင်မသူ့ရရှင်မလည်းဒီနာရာရှိယောဂာနဲ့ပဲလုံးမပါနိုင်တယ်ကဲပါမေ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 ရဲ့နာမလေးအဖနဲ့တားရှိတာပါလေဟုတ်မေမေဘာမှဖြစ်စီအောင်နော်ဟုတ်သားပဲကွစီးလည်းတောက်ထားပြီမဟုတ်ဘူးလားခဏနားနေလေပေါ့နော်
妹妹这边，谁的东西都得多讲好了。OK， 妹妹，把路端来好了。家也没有，地带是家家没有没有工作，都得是农民嘛，得得干那地了，地肯定是不用，那多少年？好给爸爸，爸连打我来追别人了，是不？哎，地肯定水水个毛，下来追嘛爸爸，给爸，他多了。妈的，那个啥，你叫什么名啊？听你那个名字啊。给，妈就，好的，你那多会嘛？你妈罗那个啥？你那都来下家？没有，没有，没有，没有。谁家的？谁家的？ 妈的，走路那样，哪个啥你没得没得有来下，哎，妈的下路不对，一路路边，地道也嘛走路那样，不要在那样的，快下家，好不啦？好嘛，好嘛，哎，小哥你不搞，那嘛你不要跟那的，我下不了，好嘛，好嘛。 警察嘞！警察！警察嘞！警察！警察嘞！没得命！警察嘞！没得命！警察那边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 ！ 哎，哪里？哎，哪里？哎，你们呢？哎，哪里的呀？好，哎，慢点，走走走，你到地道，地道，来下来的啊。 那个女的，下路没得，被骂了的，都垮了。阿叔爷，走路把你石头讲的，阿妈姐。嗯，就是那边的，是。阿妈呢？那个女的下路没得，就是讲。你这啥苦劳的哟？那我顶来有没得啊？哎，大妹子，阿妹子，我来了，阿叔。 妈了吧，那妈罗，太差了。哪个山里今天嘛，表多了，妈的，今朝牛肉泥呀，那来下多了，没对个叫妈的呀。妈，哪把过了的呀？黑家的哪个山里有？你到不到外嘛？下回没？下回了，没对个嘛。对了，妈记住，表的，你妈罗哪个山里没对不少了？ 那过了没过了嘞？那个啥的，下回都没没过，天天来叫我别。
弄多皮大爷。大爷，你呢？这单子都干够多了，咱不能还大爷。啊，皮吧了。我呀，没没给米吧？打你呢？米也得我不比他，现在叫他不买。爸，爸路啊，得是要我路路养他，得没提拔的呢，打路没有用的。你说，你还辛苦了那几天吗？最近的好，轮山路没有木了，大爷。好吧嘞，爸。好呀，等你也就要。大路，他就不准是警察了。
ก็สามีได้กิจการอยู่อะบ่าตัวนี้สามีบ่าเอ้ยโลกนี้ฉิเนี่ยไม่เก่งอย่างนี้ดังนั้นก็เลยมีจ้างที่สอบผู้บริหารจ้างที่สอบผู้บริหารจ้างอ่ะถ้าซื้อตาภาษาเรื่องเสร็จแล้วบ่าตาเอ่ยอมิสาปนกิจการ อาบ่าเปลืองเลยสิครับตาไม่มีดีแล้วเราว่าอยู่ไม่ตีเอาเนาะดุดุครับจําไว้ตาเนี่ยอัตเสียเนาะลุลุอ่ะสิสกันตาไม่มีดีแล้วโอเคครับตาไม่มีครับตาเราอบอกูลุกว่าก็อัตเสียได้เสียนี้ขอสับอ่ะไอ้เสียนี้ขอสับผู้บ่าตาเต็มดีครับครับตาเตชะมาตาเนาะตา ตาเผาตะคู่ก็เปลาะเปียซะพอเอาเมียรู้ว่าอยู่ทีนี้ซะตาฉิตัวนาฆเส้นตูชี้อ่ะพอเปลาะเปียซะตาตู้ก็เปลาะพี่ก็เนี่ยฉิชิ้นเปลี่ยนน่ะพี่แล้วอะเปลี่ยนจ้ะเนี่ยปัญญาดิอารมณ์ส่งงานเนี่ยเปลี่ยนจ้ะป้อมอืมงาตาก็มาไม่ไล่ตัวไม่เป็นปานีบายอล่ะไอ้นี่ตัว ဒီအတိုင်းတော့ပညာပြည့်စုံသင်ပေးလို့ရမှာမဟုတ်သူချစ်သူနာဂဆန်ကိုမိရောစီမဲ့ဆေးကိုတိုက်ကျွေးပြီးမှာတတိမရတဲ့အချိန်မှာပညာပြည့်စုံသင်ပေးမှာဖြစ်မှာပါပဲလေတဲပါလေတားရဲ့ဆန္ဒပြည့်အောင်အပစီမံပေးရမှာပါဒါမြတ်တားရဲ့တားရဲ့ရှိသူရှိမနဲ့ပြန်မှာတော့ပါဘူးဒီနေ့တော့လေအပနဲ့ ไม่เอาหรอกพี่อ่ะนี่มันเราเชื่อเนี่ยมาตัวตรงนี้ไม่รู้มาเตียได้หรือไม่เอาหรอกพี่อ่ะนี่มันเราเลิกกันมาเจ็บแน่ดิหน้าก้าใต้ดิตะคู่ผิดไปเทมาเฮ้พี่อ่ะเตเลยแค่ป่ะล่ะ
ခုလိုဥပုပ်တီလာစောက်တီရဲ့ခြေတရားမှတ်နေတဲ့ခြေမှာမောင်တော့စကားမပြောပါဘူးတရားပြတ်မှာပေါ်လာတဲ့တွေးစိတ်ကဝေဒနာတွေနောက်ကိုတိုင်နေနောက်ရှင်ဖြစ်မှာဖြစ်ပြီးတဲ့သဘောလေးပြတ်မယ်မှန်တယ်ကွာအဲဒါနှမတော်ရှင်ထဲမှာရှိနေတဲ့ခံစားချက်တွေအားလုံးကိုမြစ်ပြထားလိုက်ပါအဲ့ဒါမှတရားရတော့မှာပေါ့နှမတော်ကောင်းပါရဲ့မောင်တော်ဗျာနှမတော်စူးစမ်းပြီးအားထုတ်ကြည့်ပါမယ်ဗျာဘလို့လဲနာဂဗလာအမတ်ကြီးရဲ့တမိတော်လေးနာဂဆန်ဒီကိုလိုက်ရှာတဲ့ကိစ္စဗာမျက်အခြေအနေထုလဲ့ဗျာတက်ပြင်းတွေကိုကြာသွားတယ်မုံကြီးစီကိုမှရှားရလွယ်ဦးမယ်အမတ်ကြီးရဲ့ပြင်းတမိတော်ရှားရတာမလွယ်ပါဘူးဗျာအော်ဒါနဲ့အမတ်ကြီးရောဗာသေးလုံးလာကြသေးတယ်ဗျာကျုပ်လဲအမတ်ကြီးပြောတဲ့အတိုင်းပါပဲဗျာတဲလုံစားဆိုတာဝေလံဝေးပါဒါဆိုရင်ကျုပ်တို့ဘာဆက်လုပ်ကြမှာလဲမတွေ့တဲ့ဆုံးမှာကျုပ်တို့စဉ်းစားတာကတခုရှိဘာများတော့အမတ်ကြီးရဲ့အမတ်ကြီးတို့ကျုပ်တို့ဆိုတာမင်းခါစားယောက်ျားတွေလေထားရင်လည်းနေတိုက်ရင်လည်းသိရမှာအဲ့တော့မထူးဘူးအမတ်ကြီးတိုင်းပြည်ပြန်ပြီးမတွေ့တဲ့အကြောင်းကိုရှောက်တရားတော့မှာပဲအမတ်ကြီးပြောတဲ့အတိုင်းပဲကျုပ်တို့တိုင်းပြည်ပြန်ကြတာပေါ့ဗျာကဲဒါဆိုရင်အချိန်မဆိုင်မဲ့ပြန်ကြအောင်ဗျာဘယ်လိုငါကိုယ်တော်တို့ခင်းရောက်မဆက်ကြားလိုက်ရတဲ့တဲ့င်းစကားကငါကိုယ်တော်ရဲ့ယင်ကိုဘလုံးဆူစေတာပဲဒီကိစ္စကိုစမ်းစစ်ကြည့်လိုက်တော့အကိုကြီးအဖရာတာဝန်ယူလာတဲ့တားတော်ကြီးရဲ့အမှားပဲဟုတ်ပါရဲ့တားတော်ရဲ့လောကီလူကိုရှုပ်ထွေးဖို့တားတော်လည်းအသိသားနဲ့ဘာဖြစ်လို့တမီးတော်လေးကိုသူ့ပြို့သွားဖို့ခွင့်ပြုလိုက်ရတာလဲမှန်လားပါတားတော်ကိုပြစ်ပေးမယ်ဆိုရင်တားတော်ခံယူပါမယ်ဖခင်မဲတော်နဲ့မဲတော်ဗျာညီမတော်ကအစာကခံပြီးလူပြည်ကိုသွားလို့လာကြောင်းညီမတော်ရဲ့အသက်တော်ကိုလက်ကွယ်ပြီးတော့ဟောရီယာရန်ရွယ်တော်နဲ့တူလူပြည်ကိုလွတ်လိုက်ရတာပါဗျာတဲ့သမီးတော်လေးကရန်ရွယ်တော်နဲ့အတူသွားပြီးမှပျောက်သွားတာဆိုတော့ဟမ်မဲမဲတို့ဒီမှာလည်းအပြစ်မကင်းဘူးဆိုတာနားလည်းရတယ်နားလားပါဗျာကျွန်တော်ညီမတို့လည်းထိတ်ထားလေးကိုမမဆင်တာမမအောင်မလို့ဆင်တာမလို့ရအောင်ခင်းနေဆောက်ရှောက်ပါသေးရဲ့ဗျာဒါပေမဲ့ကျွန်တော်ညီမတို့နဲ့တူတွိုင်းရနိုင်ရနေပြီးတော့ထိတ်ထားလေးပတ်ဆင်းကြရပါဗျာကျွန်တော်မျိုးတို့အမတ်တယောက်လေဒီဒေသတဝိုက်မှာတောနာတောင်နာသမီးတော်လေးကိုလိုက်ရှာပါတယ်ဘလို့မှလည်းရှာလို့မတွေ့ကြောက်ပါဘူးတော်တန်တိုက်စားမောင်မင်းတို့တွေအားလုံးကစင်ကြီးစင်လက်တွေပေးဖို့လို့ပဲစဉ်းစားနေကြတာဒုက္ခပါပဲအခုဆိုရင်တော့သမီးတော်လေးကြောင်လေးကနေဒုက္ခရောက်နေတော့မယ်မဖြစ်ချင်ဘူးမဖြစ်ချင်ဘူးအဲ့တော့သမီးတော်လေးကိုငါကိုတော်ကိုယ်တိုင်လိုက်ရှာမှဖြစ်ချင်တော့မောင်မင်းတို့တွေဘသူမှမလိုက်ခဲ့ကြနဲ့မိတ်တော်ဗျာတိုင်းပါဗျာသာသာဟူဘုပ္ပမရုံးကသင်ကြားပေးခဲ့ဘူးလားရှိတယ်။ဓာတ်ကြီးလေးပါဆိုတာမှတ်မိလား။မှတ်မိတာကိုပါရဲ့။ရဝီတေသောအဘောဝါယောဆိုတဲ့ရှင်မီလေးမီဓာတ်ကြီးလေးပါအစုကိုပြောတာမဟုတ်လားပါ။မှန်တာပေါ့သားရဲ့။အဲ့ဒီလိုညီညွတ်မျှတနေရင်တော်ဝါရီကကျမ်းပါတယ်။အဲ့ဒီလိုညီညွတ်မျှတအောင်စေဝါနဲ့ပြုပြင်ပြရတယ်။တိတ်တီအောင်လို့စောင်ထားတဲ့စေဝါနဲ့ဆိုရင်ပြောပေါ်ရမရှိအသက်ရှင်အနာခင်းအောင်နေနိုင်တယ်တာရဲ့အခုသားတို့ရှာဝေခဲ့တဲ့စင်းမစ်စေးဦးတွေဟာဟိုအဲ့ဒီအသက်ရှင်စေးဖို့ဆက်ဖို့အတွက်ရှာခဲ့တာမဟုတ်လားပါဟုတ်တော့ဟောတာရဲ့ဒီတစ်ခေါက်ရှာဝေမဲ့စင်းမစ်ရအောင်ရှင်စင်းမယ်အားလုံးပြည့်စုံပြီးစေးဖို့ဆက်ဖို့ကဒါမဲ့လာပြညတောင်းကောင်တိတိအချိန်မှာလက်ခအခါကောင်းမှာဖို့ဆက်ပြီးတိတိတရားမယ်တိတိအောင်ပြီဆိုရင်တော့သားတွေပညာရေးအဆင့်ဟာပြီးဆုံးသွားပြီပေါ့သားရဲ့
Okay, a change she got. Long last, I'll tell you, die. ပဲဖြစ်ပါမယ်သမီးတို့ဖာခမီးတော်ကနာကပြည့်ရှင်ဆိုတော့နာကပြည့်ရှင်သမီးတော်ဖြစ်တယ်နာကဆန်နေမြင်သမီးလေးကဒီလိုနေခဲ့လို့မဖြစ်ချင်ဘူးသမီးဘလို့ပဲဖြစ်ဖြစ်သမီးတို့ဖာခမီးတော်နဲ့ပြန်လိုက်ခဲ့ရသမီးတို့တောင်းမှမှာဖာခမီးတော်ပြရရဲ့သမီးတို့ဟာလေသမီးတို့ရဲ့ချစ်သူဖေတော်ချင်းနဲ့ဘလို့မှမခွဲနိုင်လို့ပါဖာခမီးတော်ရဲ့ သမီးတော်လေဒီမှာပဲနေခဲ့ခွင့်ပြုပါနော်တော်သမီးတော်ဖောက်သမီးတော်ကတော့ဘယ်နည်းနဲ့မှဖွင့်မပြုဘူးဒီမှာသမီးတော်တိမ်ကြီးရွှေခွဲဆိုချင်းသိစီနဲ့မှထိုက်တယ်ဘယ်မျိုးနယ်ကပောက်ဖွာလာမှမသိတဲ့မျိုးမတူစက်ချားကောင်းတဲ့ဖောက်သမီးတော်သမီးတော်ဘယ်နည်းနဲ့မှသဘောပြုဘူးခမဲတော်ပြရရဲ့သမီးတော်တို့ကလေ သစ္စာဆိုထားကြတဲ့အချင်းလင်းမရဖြစ်တာကြောင့်သမီးတို့မလိုက်ခဲ့ပြရစေနဲ့နော်သမီးတို့သစ္စာမပြည့်ပြရစေနဲ့နော်တိတ်ဆန်းနာကဆန်ဒီသမီးတို့သမီးတို့ဖောက်သမီးတို့ကချစ်လို့လိုလိုက်ထားတာအမိတ်စော်ကားကျင်တာဟဲ့နန်းစီနန်းတွေးစ မျိုးရုံမဖြဲ့တော်တော်တော်အခုချိန်ကနေစပြီးတော့သမီးတော်ဘာစကားတခွန်းမှမပြောဘဲနဲ့ဖောက်သမီးတော်လေနာကတိုင်းပြီတခါလေးလိုက်ခဲ့ပြီတော့လိုက်ခဲ့တော့မပြောစရာတောင်းသမီးတော်ရယ်သမီးတော်ဒါတိုင်းခဲ့သမီးတော်တောင်းမှမှာလေသမီးတော်လာတော့ဖာအဖပြောတော့တောက်ဖြစ်တဲ့စီဟာအသက်ရှည်စီဆိုဟုတ်တယ်ဒါမျိုးကလည်းအသက်ရှည်စီမဲစီပဲ ကိုကိုကိုတက်မှာတက်စီရတော့မှာဒီပေါ်ကဘာဖြစ်လို့ဒါပညာရှင်တွေရဲ့တစ်ချိန်လုံးမှာတားရဲ့ချိန်တော့နာကဆန်ပြီးရတယ်သူအဖတ်တတ်တဲ့စီကိုတောက်ပြီးမှသာတယ်သူရဲ့အကြောင်းပြန်ပြီးတည်ရတယ်ဟုတ်တာပေါ့ဒါကိုပညာပြည့်တော့ဘာသာဖြစ်ပြီးခဲ့တာအခုတော့ဒါပညာပြည့်စုံပြီဆိုတော့တားရဲ့ချိန်ချင်းပြန်နေ ဖာရဲ့ချစ်သူရတော့ချီမလာပါဘူး။ဒါအဖေကပြောမှဆိုတာရှိခဲ့လို့ရှိတယ်။တောက်ကြပါဘူး။ထိုင်ရလေ။ထိုင်ရလေမြား။ထိုင်ရလေမြား။
ไปเถอะยังไงลูกผู้ชายมาเนี่ยน่ามีอยู่เลยไม่ยังไงมันจะก้าสิมันจะก้าสิมายังไงลูกจะก้าสิแอนดี้สิเดี๋ยวเราไม่รู้ไม่เอาเราที่แรกก็เลยเข้าชั้นนี้เลยไม่รู้ไม่รู้ไม่ต้องเอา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 ไม่ต้
Thank you.
မောင်တော့ပြန်ရောက်ပြီခါသာလာနေပြန်ရောက်အလိုဒီဦးနှလုံးဟာငါရဲ့မျိုးဆက်ရင်သွေးတွေဖြစ်နေပါလားဒါဆိုနာကဆန်ကြီးကပြန်ရောက်နေတာလေအန်ဒီရဲ့တခုငံတွေ့နေပြီလားဘာနဲ့ပါရဲ့ကျမ်းမာရေးကြောင်းဆိုတော့လေနာရစနီယာမောင်တော့ခုပြပေးရတော့မှာပေါ့ဟောဒီကြောက်ကူကြီးတွေမှာလေမောင်တော့နာရစနီတယောက်တည်းညှောနေမယ်ဆိုတော့တော့မောင်တော့တတိယပေးပါနော်မောင်တော့အဲ့ရှာမှာဖြစ်တော့မယ်။မကားဆက်အလိုမြေပြင်မှာပန်းတော့ဝင်ပွင့်တော့ထောက်ရှုလို့ကြည်နာခဆန်နေဟာဘဝတပပြောင်းသွားရလိမ့်မည်ကိုဒါဆိုရင်သူမသိပြီငါဘက်ကတစ္ဆာပြတ်သွားတဲ့လူများထိတ်ကောင်းထိတ်သွားပြီလိမ့်မယ်ငါ့ကိုအဲ့လိုတော့အထင်မခံနိုင်ဘူးငါဘက်ကတစ္ဆာမပြတ်ဘူးဆိုတော့လက်တွေပြရလိမ့်မယ်Oh no!